အားလုံးမင်္ဂလာပါရှင်။စာအုပ်ကောင်းတွေကို review ပေးဖို့အတွက်မီဆိုလာပါပြီ။အဲဒီနေ့မှာမီဆိုကဖလက်ဆာစာအုပ်တွေထဲကတအုပ်ဖြစ်တဲ့စာအုပ်ကောင်းတအုပ်ကိုမီဆို review ပေးချင်လို့ဒီနေ့ video လေးကိုလုပ်လိုက်တာဖြစ်ပါတယ်။အဲအဲ့ဒီရဲ့စာအုပ်ကဘာသာပြန်စာအုပ်ပေါ့နော်။မီဆိုကအရင်ကတည်းက biography တွေကြိုက်တယ်၊တမိုင်းကြောင်းစာအုပ်တွေကိုကြိုက်တယ်၊နောက်တစ်ခါဘာသာပြန်စာအုပ်တွေကြိုက်တာကိုအားလုံးသိပြီးသားဖြစ်ပါလိမ့်မယ်။အဲဘာသာပြန်လက်ရည်ထဲမှာဆိုလို့ရှိရင်လည်းဆရာဝန်ကြီး၊ဆရာမောင်မိုးသူ၊ဆရာမောင်ထွန်းသူတို့ရဲ့ဘာသာပြန်နောက်တစ်ခါဆရာမြတ်တန်တဲ့နှုတ်ရဲ့ဘာသာပြန်တွေကိုကြိုက်တယ်ပေါ့နော်အခုနောက်ပိုင်းမှာဆိုလို့ရှင်ကြတော့အာဆရာဝင်းကြီးရဲ့ဘာသာပြန်တွေကိုဟိုအရန်နဲ့တတ်မိပြီးတော့ထွက်တိုင်းကိုဝယ်ဖက်ဖြစ်မိတယ်ပေါ့နော်အဲအခုဒီ2023ခုနှစ်ဇွန်လအတွင်းမှာလည်းဆရာဝင်းကြီးကအာဒီရောင်ရဆုံးထွက်ထွက်ချင်းတနားရီအတွင်းမှာရောင်ရဆုံးစာအုပ်ကိုဘာသာပြန်ထုတ်ဝေခဲ့တယ်အဲ့ဒီရဲ့စာအုပ်ကကြတော့ Prince Harry ရဲ့ဒါ spell ဆိုတဲ့စာအုပ်ပေါ့နော်ဒီစာအုပ်ကသူထွက်ထွက်ပြီးချင်းတနားရီအတွင်းမှာနေဒါကဘာမှာတန်းတဲ့ချီရောင်ရခဲ့တယ်ပေါ့နော်အဲ့ဒီရဲ့စာအုပ်ကိုဆရာဝန်ကြီးကဒါ2023ခုဇွန်လအတွင်းမှာဒါလူပိုဆိုတဲ့နာမည်နဲ့ဘာသာပြန်ထုတ်ဝေခဲ့တယ်အဲဒီဆရာဝန်ကြီးရဲ့စာအုပ်အပြင်ဒီ spell ဆိုတဲ့အဲစာအုပ်ကိုလေအဲနဒီလင်းတဲ့စိုင်းဆရာနဒီလင်းတဲ့ကနေပြီးတော့လေအဲသူကအရန်လူဆိုတဲ့နာမည်နဲ့အာထုတ်လိုက်တာကိုလည်းမေဆိုဟိုတွေ့ပါတယ်ဒါပေမဲ့မေဆိုကကျတော့အဲဆရာဝန်ကြီးရဲ့ဘာသာပြန်ကိုပို့ပြီးတော့ကြိုက်တဲ့အတွက်ကြောင့်လို့ဒီစာအုပ်ကိုပဲဖွင့်ဖြစ်လိုက်တာပေါ့နော်မွေရင်စာအုပ်မှာကအာစာမျက်နှာပေါင်း400ကျော်ပါပြီးတော့ဒီစာအုပ်မှာခါကျတော့စာမျက်နှာပေါင်း900ကျော်ပါတယ်ပေါ့ဒီစာအုပ်ကမေဆိုအခုမှဖလက်စာပဲရှိသေးတယ်အာဖြည်းဖြည်းချင်းဖတ်နေရပါတော့အမ်ဒီစာအုပ်ကိုဖတ်မိတဲ့လောက်မေဆိုကအာဘာဖြစ်လို့ review ပေးချင်တာလဲဆိုတော့အာဒီတော်ဝင်မိသားစုဆိုတာဟာလဲအာတာမန်လူတွေပဲဆိုတဲ့ဟာကိုမေဆိုကပြောပြချင်တာနောက်ပြီးတော့တာမန်လူတွေလိုပဲသူတို့မှလည်းစိတ်အားငယ်စရာတွေရှိတယ်အဲနောက်တစ်ခါအဲသူတို့မှလည်းစိတ်ခံစားချက်တွေရှိတယ်သူတို့မှလည်းဝင်လေးတာတွေဝင်ပြတာတွေသူတို့မှလည်းဒီလိုတာမန်လူလိုဟိုဖြတ်တန်းသွားလာခြင်းနဲ့နောက်တစ်ခါအဲတာမန်လူတွေလိုပဲပျော်ရွှင်တဲ့ဘဝကိုလိုချင်တယ်ဆိုတာကိုမေဆိုကအာပြောချင်တယ်နောက်ပြီးတော့အဲဒီစာအုပ်ကိုလည်းအားလုံးကိုဖတ်စေချင်တဲ့ဆန္ဒနဲ့မေဆိုဖလက်ဆဆိုပေမဲ့ဒီနေ့ review လေးကိုလုပ်လိုက်တာဖြစ်ပါတယ်အဲဒီစာအုပ်က Prince Harry ကိုတိုင်းရေးထားတာပေါ့နော်သူကအာတော်ဝင်မင်းသားတစ်ပါးအနေနဲ့မဟုတ်ပဲねအဲသူဖြတ်တန်းလာခဲ့တဲ့ဒီနေ့ဒီချိန်ဒီဖြတ်တန်းလာခဲ့တဲ့သူရဲ့ဘဝအကြောင်းကိုဟိုစပြီးတော့ရေးပြီးတော့ရစပြီးတော့ရေးခဲ့တာပေါ့နော်အဲဒီမှာဆိုလို့ရှိရင်အဲသူအမေဆုံးတဲ့အချိန်ကနေစပြီးတော့သူခံစားရတဲ့အကြောင်းအဲသူကြောင်တက်တဲ့အချိန်မှာဘယ်လို struggle လုပ်ရတဲ့အကြောင်းသူလူငယ်တယောက်ဖြစ်လာတဲ့အချိန်မှာလည်းအဲဘယ်လိုဟိုဒီသူ့ရဲ့ဒေါသတွေလူငယ်တယောက်ရဲ့အဲဒါအဲပျော်ပါခြင်းနဲ့စိတ်တွေကိုလည်းသူဘယ်လိုချုပ်တီးခဲ့ရတယ်အဲသူ့ရဲ့ဒေါသတွေကိုဘယ်လိုချုပ်တီးခဲ့ရတယ်ဆိုတဲ့ဟာတွေကိုသူရေးထားတာဖြစ်ပါတယ်အဲမင်းတို့ဒါ Facebook ပေါ်တွေမှာကြည့်မယ်ဆိုလို့ရှိရင်လည်းတစ်ခါတလေကြားလို့ရှိရင်လူတွေကအာလူတော့မဖြစ်ချင်ဘူးလို့ဟိုဒါအဲဒုတိယလူမဖြစ်ချင်ဘူးလို့နေတာပြောကြတယ်ဗောနော်အာဒါ Prince Harry ဆိုလို့ရှိရင်လည်းမင်းသမီး Diana ကအာမွေးဖွားတန်းစံလိုက်တယ်မင်းသားနှစ်ယောက်မှာဒုတိယမြောက်သားဗောနော်အာဘယ်လိုပဲဖြစ်ဖြစ်နန်းညွန့်နန်းလျာကိုပထမသား William ကိုထားရဲဆိုပေမဲ့အဲအကယ်၍မင်းသား William သာတခုခုဖြစ်ခဲ့ရင်ဆိုတော့အဲရွယ်ချက်နဲ့ဒါသူ့ကိုယ်သူလူပိုဒါမှမဟုတ်ရှင်ရဲ့အရန်လူလို့သူ့ကိုယ်သူယူဆတာပေါ့နော်အဲသူ့မှာလည်းသူ့ရဲ့အားငယ်စိတ်ရှိမယ်လို့မေဆိုထင်ပါတယ်အဲဒါသူကဘလိုပဲဖြစ်ဖြစ်နန်းညွန့်နန်းလျာ Prince မင်းသားတယောက်ဆိုပေမဲ့သူကဘယ်တော့မှဘယင်မဖြစ်လာနိုင်ဘူးကွာအဲ့အတွက်ကြောင့်မလို့သူကအာသူ့ကိုယ်ကိုဖြည့်ဆည်းပေးနေရတဲ့လူပိုတယောက်လို့သူ့ဘာလို့သူထင်တယ်ပေါ့နော်အာမေဆိုကလေအဲစောက်ခေါင်းစဉ်နေနဲ့တုံးတက်မယ်ဆိုရင်ကြတော့လေလူပိုဆိုတော့အဲစကားထက်အရန်လူဆိုတော့စကားကိုမေဆိုကသဘောကျတယ်ပေါ့နော်ဒါပေမဲ့ဆရာဝန်ကြီးကကြတော့လူပိုလို့ပဲဒီမှာဘာသာပြန်ထားတာပေါ့နော်အဲ့ကြတော့အာမင်းသားဟယ်ရီကအာသူကအဲလူငယ်ပြီးပြီးပျော်ချင်တယ်သူ့မှာလည်းမိသားစုပေါ့လို့ချင်တယ်ဒါပေမဲ့သူကသူ့ရဲ့အမေဆုံးသွားပြီးတဲ့နောက်ပိုင်းမှာ
အဲဘလိုပဲဖြစ်ရသူ့ရဲ့အထီးကျန်မှုတွေကိုသူဒီထဲမှာရေးထားတယ်နောက်တစ်ခါအဲသူဟိုအရွယ်ရောက်လာတဲ့အချိန်မှာလည်းလူငယ်ပြပီးပျော်ချင်ပါချင်တာတွေရှိတယ်စိုးသွမ်းတာတွေရှိတယ်ဒါပေမဲ့သူဟာအခြားလူငယ်တွေနဲ့မတူပဲနဲ့တော်ဝင်မိသားစုဖြစ်နေတဲ့အတွက်ကြောင့်မလို့သူတာမန်ကိစ္စတည်တည်ပြီးလှုပ်လိုက်တဲ့ဟာကလည်းအာသတင်းထောက်တွေဒီသတင်းရေးသားတွေကနေပြီးတော့သူ့ကိုပုံကြီးချဲ့သလိုတွေဖြစ်စေတယ်တခါတလေကြားလို့ရှိရင်မဟုတ်တာကိုလည်းအဟုတ်ရေးလိုက်တာတွေလည်းရှိတယ်ပေါ့နော်အဒီလိုနဲ့သူကစစ်တပ်ထဲဝင်နေစစ်တပ်ထဲဝင်တဲ့ခါကျသူ့ကိုလူကြီးဖြစ်စေပြီလူကြီးဖြစ်စေပြီဆိုတော့သူရှေ့တန်းနေထွက်ရတော့လေအဲသူကြောင့်လို့တခြားသူတွေကိုပါထိခိုက်လာရမယ်အန်နီယယ်တွေကိုပါသူကြုံတွေ့လာရတော့သူပြန်လာရတယ်ဒါရှေ့တန်းကိုနှောက်ခေါက်ထွက်ပြီးတဲ့အချိန်မှာဆိုလို့ရှိရင်ဒါသူလူကြီးတယောက်ဖြစ်လာခဲ့ပြီပေါ့နော်သူအရာရာကိုလည်းသုံးသပ်နိုင်စွမ်းရှိလာပြီသူ့ရဲ့ဒေါသတွေကိုလည်းဒါထိန်းချုပ်နိုင်စွမ်းရှိလာပြီပေါ့ဒါသတင်းမီဒီယာတွေဆိုလို့ရှိရင်လည်းသူတော့မုံမုံရတယ်မင်းဆိုဖတ်ကြည့်တော့ကလေငါဒီသူ့အမေတည်ဆုံးခဲ့တယ်လို့မျိုးပဲအဲဒါသမိုင်းနောက်တကြော့မပြန်ရအောင်ဒါသူဒီတဲ့မီဒီယာတွေရဲ့တားကောင်မဖြစ်အောင်အဲသူအရန်ဟုတ်ပါပေါ့စူးစားတယ်သူရန် try နေဒါသူရည်စားရသွားတဲ့အချိန်မီဂန်နဲ့အဲတမီးရည်စားချစ်သူတွေဖြစ်သွားတဲ့အချိန်လက်သွဲဖော်တွေဖြစ်သွားတဲ့အချိန်မှာဆိုလို့ရှိရင်လည်းအဲသူနဲ့မီဂန်တို့ကဒါဟိုလူမျိုးခွဲခြားရေးမုန်တီးရေးပြဿနာတွေလည်းအများကြီးရန်ဆိုင်ရတယ်ကွာဒီသတင်းရဲ့တားကောင်တွေလည်းဖြစ်ရတယ်အဲသူ့ရဲ့မိသားစုကိုလည်းပဲဒါသတင်းရဲ့တားကောင်မဖြစ်စေဖို့သူ့ရဲ့အမေလို့မဖြစ်စေဖို့အတွက်သူအများကြီးကာကွယ်သွားတယ်ဒီအတွက်ကြောင့်မလို့သူကနန်းစွန့်နေပေါ့နော်ဒါနန်းစွန့်နေဆိုတာကတာမန်လူတယောက်တော့ဖြစ်ချင်မှဖြစ်နိုင်နေမှာဒါပေမဲ့ तू ကကြတော့ဘယ်လိုပြောမှလဲအဲ तू ဒီဘဝရုံမလိုချင်တော့ဘူးကွာ तू စင်းမြန်စီကန်းတွေအာလုံးဝမလိုချင်တော့ဘူး तू ဖြစ်ချင်တာက just a normal life ပဲ तू လိုချင်တယ်နောက်တစ်ခါအဲတမိုင်းနောက်တစ်ကြော့ပြန်လဲပြီးတော့အာဒါသူ့ရဲ့မိသားစုကိုထိခိုက်စေမဲ့ကိစ္စတွေ तू လုံးဝမလိုချင်တော့ဘူးနောက်တစ်ခါမေဆိုต้องแต่ยายเนาะถ้าตัวยังลงผิดฉินลูกบ่ผิดฉินตู้เนี่ยบัวมาตู้สิมินดาเว้ผิดฉินเนี่ยมินดาข้าวซองบ่ข้าวซองมินดาผิดฉินเนี่ยตู้ยังลงผิดฉินแต่เจ้าเนาะเนี่ยถ้าตัวนั้นเอาเลยส่นลงไล่ได้ลูกเมซูก็เราทนได้บ่เนาะเมซูก็ด่าโพพลัสซะไว้ชื่อดีได้ผิดแต่ตัวเจ้าบ่รู้รีวิวไปได้คํามาโลแอชเฉลี่ยเลยอ้ายชินชินได้เนาะด่า Netflix มาဆိုလို့ရှင်ရင်လဲเอดิ Prince Harry နဲ့ Meghan တို့ရဲ့အကြောင်းကိုဟိုซีซั่นไล่ย้ายထားတာရှိတယ်သူတို့ညောင်ရဲ့အချစ်ရေဒီရင်ဆိုင်ရတဲ့ဒီအဘဝတစ်ခုထူထောင်တဲ့အချိန်မှာရင်ဆိုင်ရတဲ့ struggle တွေကိုလည်းသူကစီးရီးရိုက်ထားတာကိုမင်းဆိုကြည့်ထားတယ်အခုဒီစာကိုလည်းဖလက်ဆာဖြစ်တယ်ဆိုတော့ခါကြတော့လူတယောက်ရဲ့အကြောင်းပြောရရင်တော့ဒါတော်ဝင်တော်ဝင်နန်းတွင်ရဲ့ရှုပ်ရှင်းကြောင်းရောအဲ့ဒီထဲကမိသားစုဝင်တယောက်ရဲ့အကြောင်းပါမင်းဆိုတို့ကဒီမှာပြည့်ပြည့်စုံစုံသိခွင့်ရတယ်နောက်တစ်ခါတော်ဝင်မိသားစုတွေဒါအကြီးကဲတွေကလည်းဒါဒီတော်ဝင်မိသားစု Prince Harry မှမဟုတ်ဘူးเนาะအခြားသူတွေလည်းအာကိုရီလိုပဲတာမန်လိုပဲစိတ်ခံစားချက်ရှိတယ်ဒေါသရှိတယ်ဝမ်းနဲ့တက်တယ်ဒါစိတ်အငြင်းတက်တယ်အဲနောက်ခါအာတာမန်လိုလိုပဲသူကပျော်ရွှင်စွာမိပျော်ရွှင်ဖို့ကောင်းတဲ့မိသားစုကိုလိုချင်တယ်ဆိုတော့ချက်လက်တွေကိုဟိုကြည့်ရင်နဲ့မိစုကဒီစာအုပ်လေးကိုဖတ်ကြည့်စေချင်လို့အားလုံးကိုဒီနေ့ review ပေးလိုက်တာဖြစ်ပါတယ်အဲဒီထဲမှာဆိုလို့ရှိရင်လည်းမိစုက Prince Harry ရဲ့သူ့ရဲ့ဟိုဟာပြောထားတဲ့ကောက်နှုတ်ချက်လေးကိုလည်းမိစုနည်းလေးဟိုဟာဖြစ်ချင်တယ်ပေါ့နော်ဒီမှာခိုင်းနော် Prince Harry ကနေပြီးတော့သူကအမစာတွေနဲ့ရေးထားတာကသူဒီစာအုပ်ကိုတဲ့မွေးရပါဖြစ်ခွင့်ရတဲ့မင်းသားတစ်ပါးအနေနဲ့ရေးတာမဟုတ်ပဲနဲ့တဖြည်းဖြည်းချင်းဖြစ်တည်လာတဲ့လူတူဦးအနေနဲ့ရေးထားတာပါနှစ်ပေါင်းများစွာစွာတွေ့ရောလက်တွေ့ပါကြုံခဲ့တဲ့အတွေ့အကြုံတွေအများကြီးရှိခဲ့ပါတယ်ပြီးတော့ကျွန်တော်အကြောင်းကိုပြန်ပြောရမှာလဲအနှိမ့်မြင့်တက်ကြတွေအမားတွေသင်ယူခဲ့ရတဲ့သင်ကန်းစာတွေကိုပါဖော်ပြခြင်းအဖြစ်ကျွန်တော်တို့ကဘယ်ဟာဆန်တက်လာလဲဆိုတာထက်တွေးခေါ်ပုံမှာအတူတူဖြစ်ပါတယ်ဆိုတဲ့အကြောင်းကိုရှင်းပြနိုင်လိမ့်မယ်လို့ထင်ပါတယ်တဲ့ကျွန်တော်ဘဝရဲ့ဒီချိန်သင်ယူလေးလာခွင့်ရသမျှကိုမျှဝေချပြခွင့်ရတဲ့အတွက်တကယ်ကိုလိုက်လိုက်လဲလဲကျေးဇူးတင်မိသလိုလုံးဝတိကျသေးချတဲ့အမှန်တရားတွေဖြစ်တဲ့ကျွန်တော်ဘဝအကြောင်းကိုစိတ်ဝင်တစားဖတ်ရှုပြီးတဲ့ပုဂ္ဂိုလ်တယောက်ချင်းစီအတွက်လဲစိတ်လှုပ်ရှားမိပါရဲ့လို့ Prince Harry ကပြောထားတာကိုတွေ့ပါတယ်အဲ့ဒီတော့မင်းသားဟယ်ရီကနေပြီးတော့သူရဲ့ဘဝဆက်ကြောင်းသူရဲ့ကိုယ်ရည်မှတ်တမ်းကိုလုံးဝတိကျ
มาทาเวเนี่ยที่เราจันเทตังโอยีตาชาบยาคาเรฮอดเย่ Prince Harry เย่สเปลสุดเลยมุยสาวกูเว็บพี่เจสยามวิญญาณว่าบาดาบยันทาเลยลูโบสุดเลยสาวกูเว็บพี่เจนาดีเลนเตเย่ได้ยันลูสุดเลยสาวกูเว็บพี่เจพัชจีบาลูมิโซกะพิจารณาเลยรีวิวพิจารณาเลยดีดอกนอกจากบุ๊กรีวิวเลยมิโซพิจารณาไปต่อไปเอาไหมมิโซออเดียบุ๊กเลยเลยเนี่ยทรานทาราชีเลยวันนี้นัดเอาจีบาลูมิโซพิจารณาเลยเช่นอารมณ์กูจีจุดมาเลย